ချစ်ပြည့်တဲ့မုံညင်းမြို့ပေါ်မှာရှိတဲ့ရက်ွက်ဒီမှာသွေးလွန်တုတ်ကွေးယောဂကျွတ်တင်ကာွယ်တဲ့အနေနဲ့ရေရွှေရေကန်ဒီမှာပိုးလောက်လန်းတွေသေးစီပြီးတန့်ရှင်းအောင်စေးတွေလိုက်လက်ခတ်ပေးခဲ့ကြပါရယ်။မေလ၃ရက်နေ့ကကျမ်းပိုင်ဝင်နှန်းနေလော်အပေးအဖွဲ့တွေရက်ွက်ဥချိုရည်မှုတွေစူပေါင်းပြီးမုံညင်းမြို့ပေါ်၅ရက်ွက်ရှိအင်ဂျီ3,000 000ကျော်အတွက်သွေးလွန်တုတ်ကွေးကာကွယ်ရေးလှုပ်ဆောင်ခဲ့တယ်လို့မြို့နယ်ဥချိုရည်မှုယောဂကနေသိရပါရယ်။လက်ရှိအချိန်မှာကိုဗစ်ယောဂဘုဖြစ်ပွားနေချိန်မှာ အိနွေတဲ့အထိလိုက်လံစစ်ဆေးတာမျိုးမလုပ်တော့ဘဲအရှင်တဦးတည်းကိုသာမေးမြန်းပြီးရေကန်နဲ့တင့်တော်မဲ့စီးပမာဏကိုလိုက်လံဝင်ကားခင်းကြတာပါဘက်အပိတ်ဆေးလိုခေါ်တဲ့အဲ့ဒီဆေးကိုအိမ်မှာရှိတဲ့ရေကန်တွေထဲမှာထည့်ပြီးအသုံးပြုရမှာအနက်အသက်ရှိပေမဲ့သွေးလွန်တုပ်ကွေးရောဂါမဖြစ်ပွားအောင်အသုံးပြုကြဖို့တာဖွားဆရာမဒေါ်မူမူပိုင်ကပြောဆိုခဲ့ပါရခင်ဗျာ